ကျွန်တော်တို့စာမျက်နှာ23အပင်ရသက်ပုံတို့အကျိုးပေးဖို့အဲ့ဒါဒီ1969မှာမေးသွားပါတယ်အပင်ရသက်ပုံတို့အကျိုးပေးဖို့ပူဇော်ကြည့်အောင်ပညာဟုသာကောင်းတတ်၍ထားတော်လဲအဲ့ဒါပြီးရင်လိုင်းပါပါလေးပိတ်ထားပေးပါအဲ့တော့ဒီအတိညာတ္တဘုံကိုအကျိုးပေးဖို့ဆိုရင်အတိညာတ္တဘုံကိုရောက်ရှိတဲ့ပုဂ္ဂိုလ်ဘုံသားဆိုတာဒီအတိညာတ္တဘုံကိုရောက်ဖို့ဆိုအနေဆုံးရူပပြင်စမဆံရရမယ်ဟုတ်ပြီနော်ရူပကြည်စမဆံရတဲ့ပုံကိုတစ်ခါစဉ်းစားကြည့်ကာမတုဂရိဘုံသားလည်းဖြစ်နိုင်တယ်။နော်ကာမတုဂရိဘုံသားဆိုတော့လူလည်းဖြစ်နိုင်တယ်၊နတ်လည်းဖြစ်နိုင်တယ်။နောက်တစ်ခုပြင်စမဆံရတာဒီရူပဗျင်မာရောမဖြစ်နိုင်ဘူးလား။ဖြစ်နိုင်တယ်။သို့တော်လည်းရူပဗျင်မာတို့ဒီပြင်စမဆံရတော့လေအတိညာတ္ဘုံကိုရူပဗျင်မာသိပြီးအတိညာတ္ဘုံပြန်သွားရုံထုံဆန်းမရှိဘူးဟုတ်လား။ရူပဇံကြောင့်သူသက်ဆိုင်ရာရူပဘုံပြန်ဆက်တက်ခြင်းနေနေမယ်အရူပဘုံဆက်တက်ခြင်းတက်သွားမယ်အရူပဇံနဲ့သို့တော့ပြာမမို့ရင်ကာမဘုံပြန်လာတာရောမရှိဘူးလားရှိနိုင်တယ်သို့တော့အတိညာတ္တဘုံတော့သွားရုံထုံဆန်းမရှိဘူးနောက်တစ်ချက်အတိညာတ္တဘုံသာအတိညာတ္တဘုံကိုသွားဖို့ဆိုတာဒီရူပဗျင်မာအနေနဲ့မသွားနိုင်ဘူးအရူပဗျင်မာဆိုတာကလည်းရူပဇံနေဝင်ရုံထုံဆန်းမရှိဘူးဟဲ့လားဝင်စားရုံမရှိဘူးဆိုတော့အရူပဘုံသွားမယ်အဲ့တော့အတိညာတ္တဘုံကိုသွားမယ်ပုံကိုဒီဘဲဘုံသားပဲလေကာမဘုံဒါလေးကိုသိရမယ်ဒါကြောင့်ရူပပြင်စမဇံကိုရပြီးတော့ကာမဘုံသားမှလည်းတစ်ချက်ပါပါမယ်ပုထုဇဉ်စွာပါရမယ်အရိယာတွေအဲ့ဘုံသွားရုံထုံဆန်းဘာလို့အတိညာတ္တဘုံမှာဘသူတွေသာရှိတယ်သူဂတိအာဟိပုထုဇဉ်တစ်မျိုးပဲရှိလားမရှိဘူးလားဒါကြောင့်အဲ့ဒီမှာဓမ္မမိတ်ဆွေများကအတိညာတ္ဘုံတို့အကျိုးပေးဘုံမှာ၃ချက်မှတ်ရမယ်။ဘာလဲဆိုရင်နံပါတ်၁ကရူပပြင်စမဇံကိုရပြီးသောဟုတ်လား။နောက်တစ်ချက်ကကာမဘုံသား။နောက်တစ်ချက်ကပုထုဇဉ်။အဲ့ဒီစကလုံး၃ခုစလုံးပါရမယ်။ဟုတ်ပြီနော်။ဒါကြောင့်ဟုတ်လားပုထုဇဉ်တိုင်းလေဒီဘုံကိုသွားမှာမဟုတ်ဘူး။ဟုတ်လားကာမရူပဘုံသားပုထုဇဉ်နေသွားလို့မရဘူး။အရူပဘုံသားပုရုဇေနေသွားရုံထုံဆံမရှိဘူးကာမဘုံသားကာမဘုံသားပုရုဇေနေသွားပြန်တော့လေဇံမရရင်သွားလို့မရဘူးဒါကြောင့်ရူပပြင်စမဇံကိုရပြီးတော့မြားလေးထူထားကာမဘုံသားပုရုဇေပုဂ္ဂိုလ်ဒီဒီစကလုံးကြံ့လို့မရဘူးသူကဘာလို့မုန်းလဲနန်းကိုဟုတ်လားနန်းပြောင်းစေလို့မှုနဲ့ရှင်နဲ့ပြင်းစမစံကုသိုလ်ကံစာကျမတို့ကမှတ်ထားတော့နံပြောက်စေလိုမှုနဲ့ရှင်နာနဲ့ပတ်တိုင်နံနဲ့ပတ်တိုင်သူဘလို့ယူထားလဲအမတ်တင်ညာရှိနေ၍သာအရာရာမှာတောင်းတမှုကြောင်းကြမှုတွေဖြစ်ကြတယ်ဒါတင်ညာကိုသူကမုန်းလိုက်တာတင်ညာဆိုပေမဲ့အောက်မှာပါထားတယ်တင်ညာအပါဝင်အခြားသောစိတ်စေတသိက်တွေအကုန်ပါသွားရင်နံနေရွဲ့အကုန်လုံးဒါကြောင့်ကျမတို့ဘိဓမာမှာတော့နံပြောက်စေလိုမှုလို့ပဲယူတယ်ဟုတ်ပြီနော်ဒါပေမဲ့အတိညာတ္တလို့ပြောထားတဲ့အတွက်ကြောင့်တင်ညာမရှိတဲ့တတ္တတ္တဝါကိုယူမှာဟုတ်ဒါကြောင့်တင်ညာမရှိဘူးဆိုတော့တင်ညာတစ်ခုလည်းမဟုတ်ဘူးအခြားပါဆိုတော့သိရမယ်ဒါကြောင့်တင်ညာကိုခေါင်းတင်ပြောထားတယ်တင်ညာရှိ၍သာရာရာမှတောင်းတမှုကြောင်းကြမှုစသောဒုက္ခတွေဖြစ်ကြရတယ်မှတ်ထားခဲ့လို့ဒါကစားเสียရာဒါကနေเสียရာဒါလေးတွေကျမတို့မှတ်ထားဒါကချစ်တဲ့သူဒါကမုန်းတဲ့သူဒါငါကြိုက်တဲ့အရာငါမနစ်သက်တဲ့အရာမှတ်ထားတဲ့အမှတ်တင်ညာရှိလို့သာဟုတ်လားကြိုက်တာဆိုရင်တောင်းတတယ်ဟုတ်လားကြောင်းကြရတယ်ဒီဒုက္ခတွေဖြစ်ကြတယ်ဒါကြောင့်တင်ညာဆိုတာဒီအိုင်းအနာနဲ့လည်းတူတယ်ဒါကိုပဲအိုင်းအနာနဲ့တူတယ်ဆိုရဲတဲ့ကြောင့်အိုင်းအမာလို့ပြောတဲ့ကြောင့်ဂန္ဓောပဲတင်ညာဆိုတာရောယောဂါပဲဒါကြောင့်ရောဂါ
他讲有个猪呢，猪来了，那龙墩来这的，那龙墩呢，猪来个他猛来打呗，啊，比面来打呗，啊，比面比了多，都把肉来的，比什么山温山，山啊，他来比，爹娘呢不得比了，啊，比进来的，再收来的是咯，爹娘跟着，爹娘罗嘎罗，爹娘个再收到阿边，把我那个拨来着，把我那包里是爹娘再收打的。南大比波，南大比属于地保温那路家，地伢婆是受的罪，平时没生的，一做别的干嘛？地伢没死的，阿地伢在帮我抓的。哎，你好，刘伟，哎，路接路伢来说，你这牌呢，给啥比抓的？地伢我扛着比好差比没，地伢呢先别撇到，谁说的对？男的呀，阿龙我就路伢来，是受的啥地娃的？哎，你路没业绩。那等你一路也没说，等你说你又养不起来。啊，你妈嘞，就就喂，如把电视没上过也比多，干嘛不拿不如钱包个地路喂搞这样没？好比喏，对不路那多嘞是多啊，一千嘞多他了。若包的话呢，这路也人龙老爹，他们奥家嘞不多的，啊包妈妈巴拉里出家在巴拉里面。啊，若估计马路记，那么这个爹娘的爱妈的。爹娘的那有个地路嘞，爹娘有多没？爹娘说了谁的对，谁的对说了谁呢？谁那么行呢？谁呢那样嘛？爹娘说谁带谁带呢？谁没说爹娘谁呢？谁做的嘞？是收赔啊呗？谁的是收赔？今夜去找你，那这些谁个有的路把我有嘞？今年男的呀，阿公路嘞就来的，他讲男的呀，路也。撇清过，别个修的，男的呀，包围，阿里谁的没事的宝妈，某年在路嘞，送撇来比罗嘞，变什么人，但要也奶那个，个大你啵，个大你嘛，八个大我这个多嘞是，哇哟个大呢，哇哟个大我八嘞，那么巧，啊，巧到这样的，路阿天罗嘞，白起来都高年少，阿嘎大个大我表你啦。喏、哦，他讲话有个单，啊，出事呀的呀咯，啊，出事呀说开始的啵，喏，啊，出事呀咯，把你呢有嘞，讲的嘛，说嘞，阿嘎大嘛呗，皮皮有味咯，把路嘞，奶奶在前跟到，把我那也一双片，出药的包裹的，还要多嘞，两天也在做，第二天包嘛，奶奶呀路没皮多的包都要家里的嘞，来爸爸的背来。แล้วจะมาเราอพอว่าสาบไปกันเลยอ่ะพูดเจ้าลูกก้าวเลยไม่รู้เช่นเนาะพอสาบไปกันเลยเนี่ยเจ้าเลยทีมาเราดูเรียสาบไปกับผู้ดูด้านนี้เนี่ยบ้านมันเลยอ่ะมันวายก็ได้งูปัวชาดีเอชูเสียอะไรก็อากาศก็ได้งูปัวเลยสาลิติยงเลยบ้าไปเข้าไปเนาะอันนี้มาดูเรียเอาจะไปกับยี่จีเลยอันนี้ถ้าบูรุนัยสุราลิวไลน์จ้าจ้าสุเนาะอันนี้ถ้าบูรีมาเลย别包裹里的要家来水，不如人呢。平时么怎样，干嘛不拿不如人手里面？怎么没水路，怎么路路路？好了，干嘛不拿不如人呢？怎样用了，哎，不么多无的。爸讲嘞，怎么路个？手机，男的以为么搞木路，怎么路啊？对啦么？爸爸么搞嘞？手来么搞木？好了，男的呀嘞，么是啦么搞那么？手我男哟，么是嘛搞嘞是？怎么路啊？不都呢追路嘞是？谁呀搞的嘛搞你呢追着？怎么路的？怎么啊有许多啦？你们所以路着面谁搞他嘞是？为什么在那呀嘞是的呀？路着伊嘞么不啦？因为咱年轻的地还几里呗？多多嘞都路啊，谁呀搞的嘛搞呢？么追来的这叫搭配巧么多啦？对吧？难是啦，么搞木路就来的。这看阿鲁巴伯伯要大家一来，休息啦，么搞木路就差来着，阿松干多啦。他讲今年嘛，阿今年得宝嘛，不都来打起来的？干大林就现在以后，阿休息到代替着大林皮口一烂渣呀嘛。干大林就现在的路，阿休息的代替出来这叫代替出来，阿有妈你的，好啦，有啥妈因呢？没啥代替，阿休息啦，我把路考嘞。代替，哎，代替的的，哎，有来多少收入你了？喏，哎，有不落来多少嘞？对吧？干哪里表面在的说，这拍卡叫人搞哪不？干哪里表面的哩？干的呀啦，表面的，说来多少？都也干，但对吧？有么需要，那么需要，变哪么变呢？变差来的，他讲代替着的，提高来的，做代替着的的，一季一粒呀包呢，六笔嘛提高来的，做一粒呀包变哪里？啊，对呀，大伯嘛，确实是路边嘛，产业机，然后那龙尊爷呢，最多给伊，产业里呀，伯呢，啊，对呀，大伯嘛，水养娃娃、温温呢，别买一大撇的，产业里呀，伯属于
ဟောဒီတော့ဒီတစ်ခါတော့လို့မှန်သွားပြီအသက်လည်းရှိကြတယ်ဟောပြီးတော့ကဘာတလောက်ရှိလဲငါးရာတတန်းရှိတယ်သဘောပေါက်နေကြရမယ်ဒါကြောင့် ကံဤကံရဲ့ကံဤအကျိုးမရှိဘူးယူတဲ့ပုံကိုယ်ဒီထိုးစံဇံကိုမရသဖြင့်မရောက်နိုင်ကြပါလိုင်းတာလိုက်နော်ကဲအဲ့ဒါပြီးလိုင်းပိတ်လိုက်တော့အဲ့ဒီအပိုက်ကလေးကိုဘေးနာဒေါင်းလိုက်ကလေးကြားထားလိုက်အဲ့တော့အတင်ရသက်ဘုံမှာဘယ်ပုံကိုယ်ဒီရှိတယ်လဲဆိုတာလေးကိုဖတ်လို့ရတာပေါ့နော်ကဲဒီမှာမေးရှင်များစာမျက်နာတိကရှင်းနှဲမှာနော်တိကရှင်းနှဲမှာစာမျက်နာတရနဲ့သုံးမေးခွန်းလေးဒုတိယမေးခွန်
里输呀，别叫别跟么唱歌。阿勇表演多面家吧，等你的给他妈咪睡眠。阿刘嘞，应家人拍开来着，喏。爹娘罗哥，爹娘罗哥，爹娘跟着啥许多礼品撇谁的？这个阿拉在哪里有查来着？把礼物交来。男的呀，脾气也比个面多长了讲。男的呀，么细节呢？木面的屁股，松下插进长了讲。哇哟，个蛋！啊，就是呀，路路阿平，不是谁那个大个蛋啥？阿个大个蛋个，挂面也发的的。后边那阿里挂面了呢，不得比了。今什么什么？阿鲁巴维拉个巴文那啥，他们啥木个喏？今年得不？阿妈，你别马设计，上面那得呀，立马嘞，阿包美国嘞。啊，今年得不呢？白包个面大，皮嫩软，臭包呢？白盖都一粒阿包呢，皮炸的呢？哎，美国在不呢？这个啥呢？对了，对了，你别多比，那里有沙的楼塔。啊，今年在国内不都的啥？白包裹的偏难的嘞。干锅表哎呀，要有表的许多怕的嘞。干啊，酒锅来看用几多？干嘛格里呀？挖的这地肉的偏难嘛的，的下路啊，信号也别差的，怕你们偏难。不差，到我家面么偏难呢？这马路瑞的今年在不喏？啊，可不话没有好在家嘞，好在啦。没有大家地有没起大爷，那如果地震嘞，地震也也闹嘛，地有咯，没起。这马路平时没怎样，这马路啊白多么嘞，不如热呢那所以，为何不着多嘛不？好不啦？好也啦。平时没怎样，不如热呢你呢？这马路你呢所以多嘛？给这马路多大半片哟？平时没怎样压力所以哟？为何不为？这个大干哦？哎，哪干所以喏？这马路哎，路慢路呀嘞，他明明没气地了，开大吧，喏，那啦，今年咋不喏？这马路没做好，他讲不差，大我家面没偏难，哎你妈，从这里路的路边来，再到伊利亚不偏大，今年咋不都偏加巴嘞嘞？哎你妈嘞，这车子里差嘞，多进伊利亚不嘛，这把到伊利亚不走瑞呢，啊这伊利亚不偏路不话嘛，对嘞。从伊利亚不偏大，啊，今年在布嘛，格把俺呀不拢低价来说，端里的今年晓得伊利亚布内罗，没有不是端里嘛，我你们是端里的今年晓得是谁西嘛，皮蛋毛啦，这个说端大爷、叶大爷、太大爷、李阳大爷，所以把这咱名都阿皮皮的，叶大太大、李阳的伊利亚布的，端的伊利亚布内罗，那皮肤的，他有些话这样一查的，哪里把皮喏，给多少皮？